The Luda Bawadia Pissing Pia and Diga. Asian who she lo pillare, result of Kuhuba. Kone, Saboeri, Mimari, Doria, General Bowman, Swabide, Jawari. Google စိတ်ကတိကောက်ဖြစ်စေတဲ့ကိစ္စမျိုးတွေဟိုမှာမော်လို့ဆက်ကူကန်နေတဲ့ဥရောတိကိစ္စတွေပြီးရင်ဟိုကိုတွေးကိုယ့်အတ္တကိုလောဘနဲ့ကိုတိုင်ပတ်နေတဲ့ကိစ္စတွေဟိုလိုပို့ပြီးခံလာမိတယ်။အန်တိုင်းစတက်တစ်စင်ကိုဖြစ်စင်တဲ့အချင်းကတာဖြစ်တဲ့အတွက် အဆုံးသက်ကိုတိုင်းတာပြည်ရန်ကြတော့ရှုသားတဲ့ expression လို့ထင်တယ်။ဦးကောင်းပေါက်ကိုဆွဲထားတာသူ့မျက်နှာကိုမဆွဲထားလို့တလောက်ပဲ။